โอเคดาดาတော့ကဘာကြီးဖျားလာမှုမှာရှိတယ်ကံပောင်ရဲ့မျက်နှာရှင်းဆိုင်ကမြမပလာဇာအဆောက်ဦးမြမပလာဇာအဆောက်ဦးရှိမှာပါခုနတော့ကျွန်တော်တို့အိုရှင်ကုန်တိုင်းရဲ့အရှင်မှာလဲဒါအဖွဲ့တစ်ဖွဲ့ဒါအခုကတော့ဒါမြမပလာဇာရဲ့အရှင်မှာ